ကော်မူမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်အောင်ဆန်းစုကြည်ဟာကော်မူမြို့နယ်ကမြစ်တောင်ချောင်းလမ်းတစ်ဖောက်လုပ်ထားတဲ့အခြေအနေကိုတွားရောက်ကြည့်ရှုခဲ့ပါတယ်ဒီလို NL ဖွဲ့ဟုတ်ကဲ့ကံပင်းလေးအတွက်လောက်အောင်ဟုတ်ကဲ့အဲ့ဒီကျတော့အဖွဲ့လေးပြလို့ပြောင်းမှမမဟိုဆိုင်ဦးခဲ့ချင်းရှင်းဆေးရမယ်ဟုတ်ကဲ့အဲ့လိုသိသိထားမှတော့ပြန်ပြီးတော့ခေါ်တာဒီပိုင်းမဖြစ်ဘူးဒေသခံတွေကလည်းလမ်းဖောက်လုပ်မှုကြောင့်ကာလန်ဘေးနာကလေယာဉ်တွေပျက်စီးသွားတဲ့အခြေအနေတွေကိုပြောပြခဲ့ကြပါတယ်လေသမားတချို့မှာဘေးရနေပြီးတော့တဆယ်တို့လောက်ယူပြီးတော့အတင်းအားနဲ့ဆက်နေကြတော့လေသမားတွေမှာငလာမထူနိုင်တော့ဘူးတွဲရင်ပြီးပြီးတော့ဟုတ်ကဲ့ကာမီသဘောပေါက်ပြီးပြတာဟုတ်အမြင်နဲ့တော့မိုးတောင်ကြဟုတ်ကဲ့မိုးတောင်ကြအမေဒီဟာအရင်မြင်နေတဲ့အတွက်ကျွန်တော်တို့ဒီဟာအေကနေရာဆိုအကုန်မြင်မှာဟုတ်ကဲ့အဲ့ဒီနောက်လက်ခုပ်ကြည့်ရွာမူလာတန်းကျောင်းအချင်းတွေကိုလည်းဝင်ရောက်လေ့လာခဲ့ပါတယ်ကုန်လေကဘောစုဖို့လောက်ကောင်းမမတော့တခုချင်းကြိုက်ဒီငယ်တို့ကတော့ငယ်တို့ကတခုချင်းပဲလုပ်ရတယ်တို့တွဲတဲ့ဟာတွေဆိုရင်ကိုစုလိုက်ဒီစီစီပုံစံနဲ့တင်တဲ့အခါကျလို့ရှိရင်ဒီကနေ့တခုမြင်ရတော့ပေါ့ဆက်ကဲပေါ့အဲ့တော့တခါမှဘယ်တစ်ခုတော့ထားဖို့စီစီမှာတယ်နော်နေရာဘယ်တစ်ခုပေါ့နော်ငါဘယ်နှစ်ယောက်တည်းဆိုပြီးတော့အများဆုံးတတ်မှာခု50 50 50 50ဒေါ်အောင်ဆန်းစုကြည်ဟာကော်မူးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးကိုလည်းတွားရောက်ပြီးပါတီဝင်တွေနဲ့တွေ့ဆုံကပါတီရင်းကိစ္စရော့တွေကိုဆွေးနွေးခဲ့ပါတယ်။မပြည့်စုံဘူး၊လူကြီးမပြည့်စုံဘူး၊ရိုက်ချုပ်။ချုပ်ဖွဲ့ကြောင့်ပြည့်စုံတာ။ဒါအပြင်ကော်မူးမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးရုံးမှာဖွင့်လှစ်ထားတဲ့စာကြည့်တိုက်ကိုတွားရောက်ကြည့်ရှုခဲ့ပြီးဒေါ်ခင်ဂျီဖောင်ဒေးရှင်းရဲ့ရွေးရှားမော်တော်ကားစာကြည့်တိုက်ဓာတ်ရှိဖွင့်လှစ်နိုင်ဖို့သက်ဆိုင်ရာပြန်ဆက်ဦးစီးဌာနနဲ့ဆက်သွယ်ညှိနှိုင်းဆွေးနွေးခဲ့တယ်လို့သိရပါတယ်ခင်ဗျာ။